ကဲကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပါကျွန်တော်ဒီနေ့တော့ကျွန်တော်မိတ်ဆွေတွေကိုမိမိမှာတခါတလေကြားလို့ရှိရင်မမျောလင်ပဲနဲ့အပူတော့ကတစ်ခုမဟုတ်တစ်ခုကြုံပေးရတတ်တယ်စိတ်ပူပင်စရာတွေဒီအကြအတဲအခက်ခဲကိုလွတ်မြောက်အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲအဲ့ဒါလို့စသည်အားဖြင့်ခေါင်းမီးတောက်လောက်အောင်ပဲပူပင်တော့ကတစ်မျိုးမဟုတ်တစ်မျိုးတခါတလေကြုံတတ်တယ်အဲ့တော့အဲ့ဒါလို့ကြုံပြီဆိုလို့ရှိရင်တော့လောက်ရမယ်ဒီလန်လေးတစ်ခုပေါ့နော်ကိုမမဟုတ်ဘူးကြံတဲ့လူဖြစ်နေပြီသူကိစ္စကိုကိုလည်းအကြံဉာဏ်ပေးလို့မတတ်တော့ဘူးအဲ့ဒါလို့ကြီးကြီးမားမားအကြက်တဲအခက်ခဲတစ်ခုခုကြုံပြီဆိုလို့ရှိရင်လောက်ရမယ်ဒီလန်လေးရလွယ်လွယ်လေးရနာယီနာယီမှာတိုင်ကတ်နာယီဟဲ့တိုင်ကတ်နာယီအဲ့တိုင်ကတ်နာယီကိုနောက်မှရှိတဲ့ဓာခဲလေးကိုချုပ်ပြီးတော့ဒီတိုင်းပဲထားလိုက်လုံးဝမတက်ရက်ဆိုင်ပြလိုက်ပေါ့ဗျာနော်လေပတ်နေသောနာယီကိုရက်ဆိုင်ပြီးတော့ထားကြည့်လိုက်အများဆုံးလုံးဝ24နာရီပေါ့ကိုယ့်ရဲ့ရင်ထဲမှာစိတ်ထဲမှာတက်တာသွားပြီးပော့သွားပြီးဆိုတဲ့အချိန်မှာအဲ့ဒီနာယီလေးကိုတက်ခဲလေးကိုပြန်ထည့်လိုက်ပြီးရင်ပြန်ပြီးတော့နာယီလေးကိုတိုက်ပေးလိုက်ပြန်ချိတ်ထားလိုက်ဒီရင်နဲ့စတင်ပြီးတော့ငါရဲ့အခက်ခဲတွေစိတ်ညစ်စရာတွေပူပင်တော့ကတွေပုံမှန်ပြန်လဲလဲပတ်ပြီးအရင်ထက်ပိုပြီးတော့ငါကံကောင်းတာတွေကြုံပြီးအဲ့လိုမျိုးပြောပြီးတွေးပြီးတော့အဲ့ဒီနိုင်ကိုငကုံမူလာနေရမှာပဲပြန်ပြီးတော့ချိတ်ထားလိုက်ဒါကအိမ်တဲ့အရင်ပူပင်တော့ကမျိုးတစ်မျိုးရဲ့ပူပင်တော့ကဆိုရင်ရောငါတို့မျိုးငါတို့နေထိုင်တဲ့နေရာပူပင်တော့ကတွေအရင်များနေပြီအဲ့ဒီပူပင်တော့ကတွေမကြုံအောင်ဘယ်လိုလုပ်မလဲမြို့လေကောင်မှရှိတဲ့နာယီစင်းကိုတက်ပြီးတော့ရပ်လိုက်ပေါ့ဗျာချုပ်ပလိုက်ပြီးမှမြို့သူမြို့သားတွေကြည့်လိုက်အေးချမ်းသွားပြီဆိုတော့မှအဲ့ဒီနာယီကိုတခါပုံမှန်တိုင်းပြန်ပြီးတော့လှုပ်လိုက်ပေါ့တိုင်းပြည်တပြည်ဆိုရင်ရောအဲ့တိုင်းလှုပ်လို့ရတယ်ညံရှိသလိုတော့ကို့အိမ်အတွက်တောင်လှုပ်လို့ရသေးတာကိုရက်ွက်အတွက်ကိုလုံးလို့မရဘူးလားကိုမျိုးအတွက်ကိုလုံးလို့မရဘူးလားကိုတိုင်းအတွက်ကိုလုံးလို့မရဘူးလားလုံးလို့ရတာပေါ့ညံရှိသလိုသုံးစမ်းပါနော်နာယီဒီနာယီရဲ့သဘောတဘာဝကပုံမှန်လဲပတ်နေရတယ်အဲ့ဒီလဲပတ်နေတဲ့နာယီရုပ်တရက်ဓာခဲအာကုန်သွားတာတို့ပြက်သွားတာတို့ဆိုလို့ရှိရင်ဖြုတ်ပြီးတော့လွတ်ပြရမထားကောင်းသူကနော်မထားကောင်းအဲ့တော့အဆိုးအဆိုးနဲ့ပြန်ဖြေတာအညံ့ကိုအညံ့နဲ့ပြန်ပြီးတော့ဖြေတဲ့နီးကျွန်တော်ဆိုလို့ရှိရင်အိုက်တိုင်းလို့တခါတည်းကြားလို့ရှိရင်ကျွန်တော်စိတ်ညစ်စရာအရန်ကြုံပြီဆိုလို့ရှိရင်ကျွန်တော်ဘီတဟောကမှာရှိတဲ့နာယီပဲဖြစ်ဖြစ်အိမ်မှာရှိတဲ့နာယီပဲဖြစ်ဖြစ်ဘတ်ဆိုတက်ခဲကိုဆွဲဖြုတ်လိုက်တယ်ဆွဲဖြုတ်ပြီးတော့ထားလိုက်ထားပြီးကျွန်တော်စိတ်ရေးစဉ်းစားတယ်စဉ်းစားပြီးတော့အကြံကောင်းညံကောင်းပေါ်လာပြီးစောစောကပူပင်တော့ကအခက်ခဲတွေပြေပြောက်သွားပြီဆိုတော့မှအဲ့ဒီဥစ္စာကိုပြန်ပြီးတော့တက်လိုက်။ငကူအတိုင်းပဲပြေပေါ်ရွှေရွှေနဲ့စီးပွားရေးလူမှုရေးအကုန်လုံးကောင်းကောင်းမွန်မွန်ပြန်ပြီးတော့အဆင်ပြေသွားလိမ့်မယ်။အဲ့တိုင်းလေးလုံးကြည့်ပါနော်။ဒါကအရင်ဆုံးဆုံးကိုယ့်အိမ်မှာပူပင်တော့ကရှိနေအဲ့တိုင်းလေးလုံးကြည့်လိုက်နော်။ကိုယ်တူတူရောက်အတွက်ပေါ့။အဲ့တော့တိုင်ခန်းနာယီမှမဟုတ်ပါဘူး။လက်မှာပတ်ထားတဲ့နာယီလည်းလုံးလို့ရတာပေါ့။ပါပြီးတော့တက်ခဲလေးဆွဲပြုတ်ထားလိုက်เนาะဟာလာကိုယ်စိတ်ထဲမှာကြည်လာပြီးအဲ့ဒီအခက်ခဲတွေအတွက်ကိုကိုယ်စဉ်းစားလို့ပေါ်ပြီးဆိုတော့မှငါဘယ်လိုဖြေရှင်းမလဲဆိုတော့အတွေးတွေပေါ်လာပြီးဆိုမှတခါပြန်ထက်เนาะအဲ့ဒီအတိုင်းလှုပ်လိုက်အဲ့ဒါဆိုလို့ရှိရင်အားလုံးအဆင်ပြေသွားပါလိမ့်မယ်เนาะအဆိုးကိုအဆိုးနဲ့တတ်တဲ့ဤပါပဲကဲကျွန်တော်ကြော်စင်ဖြန်ရပါကျွန်တော်မိတ်ဆွေများအားလုံးညံအလင်းပွင့်နိုင်ကြပါစေเนาะအဲ့ဒီအတိုင်းလှုပ်ပါ